အားဝင်မင်္ဂလာပါကျွန်တော်ဒီနေ့ပေါ်ပွိုင်းကနေပြီးတော့ပေါ်ပွိုင်း2069ခုနှစ်ကြီးကျွန်တော်ကဖိုင်စေ့တဲ့ပုံစံလေးတွေကိုကျွန်တော်တစ်ချက်ပြောပြပေးချင်ပါတယ်အဲ့တော့ကျွန်တော်တို့ပေါ်ပွိုင်းကနေပြီးတော့ကျွန်တော်တို့စလိုက်တွေကိုပေါ်ပွိုင်းစလိုက်တွေကိုစေ့မယ်ဆိုလို့ရှိရင်ပေါ်ပွိုင်းစလိုက်နေနဲ့စေ့ရသလိုတခြားဘယ်လိုနီးနီးနဲ့နဲ့လဲစေ့လို့ရအောင်လဲဆိုတာလေးကျွန်တော်
ထမားလုံးဖိုင်နီမယ်ဆိုရင်ဒီထဲမှာစာရေးမယ်ဆိုလို့ရှင်လဲရေးလို့ရပါတယ်ကျွန်တော်ကတော့စေးတဲ့ပုံစံကိုဘယ်နမူနာပြပါဖြစ်တဲ့အတွက်ကအမြန်မြန်လေးဆလိုက်ဖြတ်တော့အောင်စလိုက်ပုံစံလေးတွေပဲကျွန်တော်ကရွှေ့ပေးပါမယ် Okay, alo so lo chuno aku lo lo de PowerPoint slide link naku ya ba bi naku ya lo lo bom ma dai so lo shi yin no di slide naku o PowerPoint ni ne be PowerPoint presentation naku ni ne be ba sei me so lo shi yin chuno file ne ya nei bi lo save ko nei le ya ba de chuno ga lo aku CSS style ni o byo ba chin na twa ga CSS ko tachat twa me twa bi lo shi yin chuno be ma sei me le bo no ma sei me le so yin chuno ga desktop bo ma pyan pya chin na twa ga lo lo de desktop bo o file location ni ne yue lai me KBB ဆိုလို့ရှိရင်ကျွန်တော်တို့ကဒက်စက်တော့ဘောက်ထားမယ်လို့ကျွန်တော်တို့ကအဲဖိုင်လိုကေးရှင်ရွေးပေးပြီရွေးပေးပြီဆိုလို့ရှိရင်ကျွန်တော်ဖိုင်နိမ်ပေါ့ဖိုင်နိမ်ကတော့မိမိအချိန်နဲ့တက်တယ်လို့ထားလို့ရပါတယ်ကျွန်တော်ကတော့လုံးဝတဲ့ဖိုင်နိမ်တစ်ခုတက်မှတ်ပေးလိုက်မယ်တက်မှတ်ပေးပြီဆိုလို့ရှိရင်ကျွန်တော်ပြောချင်တာကအခုမှ PowerPoint presentation ဆိုပြီးသူကဓာတ်ပုံအနေနဲ့ထားပေးထားတယ်အဲ့ဒီနောက်မှာကျွန်တော်တို့ထောထောင်းပါလိမ့်ရှိတယ်ထောထောင်းပါလိမ့်တို့တစ်ချက်ကလေးလိုက်ပြီးဆိုတော့ねအောက်မှာဆေးလို့ရတဲ့ပုံစံဒီအများကြီးကျလာပါတယ်အဲ့ဒီထဲမှာကျွန်တော်တို့လူ၃အများတဲ့ဟိုမဖြစ်မနေ၃ရတဲ့ဟာကတော့ PowerPoint solution ပြန်တဲ့ဒီရှင်းအနေနဲ့ပဲသုံးမယ်ဆိုရင် PowerPoint ပြန်တဲ့ဒီရှင်းကိုပဲစေမယ်အဲ့လိုမျိုးပဲねကျွန်တော်တို့ကသူ့ကို PowerPoint slide ကလေးတွေကိုဓာတ်ပုံအနေနဲ့စေမယ်ဆိုလို့ရှိရင် JPEG ဖိုင်နဲ့စေရပါမယ်ဒီမှာ JPEG JPEG ဖိုင်အင်တာချိန်ဖော်မတ်ဆိုတာလေးရှိပါတယ်အဲ့ဒါလေးကိုတစ်ချက် click ပြီးတော့ကျွန်တော်တို့ gif အနေနဲ့စေမယ်ဆိုလို့ရှိရင်လည်း gif အနေနဲ့စေလို့ရတယ်ဒီထဲမှာတော့ကျွန်တော်တို့အများကြီးပေါ့နော်အများကြီးဒီ save type မှာသွားပြီးစေလို့ရတဲ့ဟာတွေအများကြီးရှိတယ်ကျွန်တော်တို့v9 ထုတ်မယ်ဆိုလို့ရှိရင် tiff.mp5 format ဆိုတာလေးနဲ့ထားမယ်အခုလောဆယ်ကျွန်တော်က jpeg file လေးနဲ့ save ပြခြင်းနဲ့ဓာတ်ပုံ file လေးနဲ့ပဲ save ပြခြင်းနဲ့ဆိုတော့ကျွန်တော်တို့
JPEG file indexing format ကိုကျွန်တော်တစ်ချက်ကလစ်နေမိမယ်ချက်ကလစ်ပြီးပြီဆိုလို့ရှိရင် file location က .dot file name က .mg CSS type က JPEG file indexing format ဒါကိုကျွန်တော်ဆင်းလိုက်မယ်သူကမေးပါတယ်ဒီပေါက်ကလစ်ကြလာတယ်မဟွက် slide to do what type do you want to export ဒီ slide တွေကိုဒီ slide အားလုံးကို JPEG အနေနဲ့ဆင်းပါလားဒါမှမဟုတ်ရှင်just this one ဒီအခုလောလောဆယ်ရှိတဲ့ slide လေးကိုပဲထားပါလားလို့သူကမေးတယ်အဲ့တော့ကျွန်တော်ကဒီထဲမှာထပ်ပြီးရိုက်တဲ့မြဒီ file ထဲမှာထပ်ပြီးရိုက်တဲ့မြအားလုံးကလည်း JPEG file နေနဲ့ပဲဆင်းမယ်ဆိုလို့ရှင်တော့ all slide ကိုထားပါမယ်အဲ့တော့ကျွန်တော်ကဒါလေးပဲဆင်းမယ်နောက်ထပ်ဟာတွေကိုကျွန်တော်မလိုတော့ဘူးဆိုလို့ရှင် just this one နဲ့ထားပါမယ်အခုကျွန်တော်ကအခုကျွန်တော်လုပ်ထားတဲ့ powerpoint slide လေးတွေကို JPEG file ထဲထားမှာဖြစ်တဲ့တော့က all slide ကိုရွေးမယ်ပြီးရင်ကျွန်တော် okay လုပ်လိုက်မယ်ပြီးရင်ကျွန်တော်ဒါကိုထွက်ပြလိုက်မယ်ထပ်ပြီးတော့ PowerPoint presentation နေနဲ့ save မလားထပ်မေးသေးတယ်ကျွန်တော်ကမရှိပါဘူးအဲကျွန်တော်ဓာတ်ပုံနေနဲ့ပဲလိုချင်တယ်ဟုတ်ဒီမှာဆိုလို့ရှိရင် MG ဆိုတဲ့အဲ folder လေးတစ်ခုကျွန်တော်ကွန်ပျူတာပေါ်မှာရောက်လာရပေါ့နော်အဲတော့ဒီဒါလေးရောက်လာတယ်ရောက်လာတော့ကျွန်တော်ဒါလေးကို double click နဲ့ဖွင့်လိုက်တယ်ဖွင့်လိုက်တယ်ဆိုဒီမှာဓာတ်ပုံလေးတွေဖြစ်သွားတယ်presentation အနေနဲ့မဟုတ်တော့ဘဲနဲ့ဓာတ်ပုံလေးဒီအနေနဲ့ဖြစ်သွားတယ်ကျွန်တော်ဒီဓာတ်ပုံလေးတွေကိုဘာလုပ်လို့ရမလဲဆိုရင်ကွန်ပျူတာရဲ့ desktop background မှာလည်းထားလို့ရတယ်ကျွန်တော်တို့ဖုန်းတွေထဲကိုထည့်ပြီးရခါကျတော့လည်း wallpaper လေးအနေနဲ့ထားလို့ရမယ် okay ကျွန်တော်ဒီအားလေးကိုအဲကွန်ပျူတာရဲ့ desktop background အနေနဲ့ထားကြည့်မယ်ဒါလေးကို right click နေမယ် right click နေပြီးရင်ကျွန်တော်က set up desktop background ကိုတစ်ချက် click မယ်ပြီးလို့ရှိရင် minimize လုပ်ကြည့်လိုက်မယ်အဲလိုထည့်ကြည့်လိုက် okay ဒါဆိုရင်ကျွန်တော်တို့ကွန်ပျူတာရဲ့ desktop background မှာအခုနကျွန်တော်လုပ်ထားတဲ့ပုံလေးက background နေနဲ့ရှိနေပြီ okay ဒီနည်းလေးတိုင်းပဲ powerpoint presentation ကနေပြီးတော့ cs တိုင်းမှာကိုလိုချင်တဲ့ type ပုံစံတွေကို file type တွေကိုတော်ပြီး change တက်လိမ့်မယ်လို့ညွှန်ကြည့်ပါတယ်အားလုံးပဲကြည့်ရှုပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်ကတော့ရှင်းပါပါ